ဆက်ပြီးသွားမှာဖြစ်ပါလိမ့်ရှင်နောက်ကလုံးအားပြီးတည်ကြည့်ပါတည်ကြည့်ပေးတာတော့ဖြစ်တယ်မိသားစုနေတူဟာဒီကနေ့ Free Fire 5ရက်နေ့တော့ကသူ့ရဲ့ချစ်သူအခိုင်တူတဲ့ message ရရှိနေဒီကနေ့ပဲရေးထုတ်ခွင့်ချင်ပါတာဖြစ်ပါတယ်ဒီနေ့ Free Fire 10ရက်နေ့မှာဆိုရင်တော့မိသားစုကလည်းဘာတွေကားနေတာတော့တော်တော်ကြီးတဲ့ပါတယ်ဒီမှာအခါပွဲကြီးတော့ဒီကနေ့ဒီမှာရှိမောင်မမတွေနဲ့အတူသက်သက်ပါတာတွေ့ရတယ်ဒါကအချို့တဲ့သူတို့ရဲ့မထူလားတို့တို့အမျိုးတွေဘူးနဲ့ပေါက်ပိုက်ကိုကိုဘမားတဲ့စခင်ကလည်းမမားတဲ့
ไงนะของเราตีที่แขกแล้วนะด้วยทางไหนมันคือพี่ตีเลือดเดือดไหมพี่ใส่หมูด้วยแล้วเขาเสร็จเลย
ไว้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 ไว